မင်္ဂလာပါခင်ဗျာဒီကနေ့ဖတ်ကြားတင်ပြမယ့်စာအုပ်ကတော့ဒေါက်တာမြင့်စောရဲ့ကပ်ဘေးလွန်ကဘာရဲ့အလွမ်းဆက်များလို့အမည်ရတဲ့စာအုပ်ပဲဖြစ်ပါတယ်ဒီစာအုပ်ဟာအခန်း12ခန်းနဲ့ဖွင့်ဆီးထားပါတယ်အခန်း1ရေခဲတောင်စာပနအခန်း2ကြုံနေရတဲ့အလွမ်းဆက်အခန်း3ဒီကိုဘယ်လိုရောက်လာခဲ့သလဲအခန်း4အသေးခွဲမြန်မာပြည်အခန်း5ဒီယောစာအခန်း6ပဒမိဆောက်သူများအခန်း9ငိုဖို့စောင့်နေတဲ့လွမ်းဆက်အခန်း8အမွေဆိုးများရဲ့တံအခန်း9စစ်မီးတောင်များအခန်း10စစ်ပြက်ပြားမှုအမှုပညာအခန်း17ဘာကိုရွေးမလဲနဲ့အခန်း12ချောင်းမကြီးတဲမှာလို့ဖြစ်ကြပါတယ်ဒီကနေ့ပတ်ကြားတင်ပြမယ့်အခန်းကတော့အခန်း9ဖြစ်ပါတယ်အယောအစားလို့အမည်ရပါတယ်ไอซ์แลนด์ยูยาปုံမြင်တပုတ်မှာနေဝင်မိုးချုပ်အလုတ်လုတ်ရလို့ပင်မနေတဲ့လူတယောက်ဟာနတ်ဆိုးနဲ့အပေးယူလုံကြတဲ့တလားစာအလုတ်ကိုတမနေတဲ့နတ်ဆိုးကတနွေလုံးလုတ်ပေးသွားမယ်နတ်ဆိုးကိုဘာပြန်ပေးရမယ်ဆိုတာကိုတော့နွေအကုံအလုတ်ပြီးမှပြောမယ်လို့နတ်ဆိုးကဆိုတဲ့ဒီလူကလည်းဒါကိုသဘောတူလိုက်တယ်အလုတ်ပြီးသားတဲ့နွေအကုံမှာနတ်ဆိုးကအယောစားလာတောင်းတယ်သူတောင်းတာကဒီလူကမွေးထားတဲ့ကလေးကိုပဲကြည်ပွားဖို့တက်တာဖို့ရည်ရွယ်တဲ့လူသားမှာအခက်ကြုံရပြီပေါ့ဒီနေ့ကလူသားရဲ့အကြက်တဲကိုဒီပုံပြင်နဲ့ဥပမာပေးလို့ရတယ်လို့ဆိုရပါလိမ့်မယ်20ရာစုလူသားဟာဤပညာနဲ့ဒဏငွေကြေးကိုစေစားပြီးကြည်ပွားတိုးတက်မှုတက်တာလွယ်ကူမှုရတဲ့တလောက်ရခဲ့တယ်21ရာစုမှာတော့အဲ့ဒီအတွက်အယောတောင်းခံနေရပြီးပေးရမှာကကလေးတွေရဲ့အနာဂတ်ဖြစ်နေတယ်စည်းဝါးရေးကြီးထွားဖို့တက်တာလွယ်ကူဖို့စတဲ့အကြောင်းပေါင်းစုံနဲ့လူသားရဲ့သုံးဆွဲမှုကိုကြည့်လိုက်ပါဒီနေ့ကဘာဟာနေ့စဉ်ရေနံစိမ်းပေပါအလုံးတန်းတရာကိုသုံးဆွဲနေတယ်အတိအကျပြောရရင် 2019 မှာနေ့စဉ်ပြန်မြတန်းတရာ.1 ရှိပါတယ်ဒီကိန်းကနန်းကိုခမားမြင်ရောက်ဖို့ခက်နေပါလိမ့်မယ်နေ့စဉ်မြေကြီးတစ်စင်းတည်းကိုရေနံစီတန်းတရာတွန်ချနေတယ်လို့တွေးကြည့်လိုက်စမ်းပါတွန်ချလိုက်တဲ့ဒီရေနံစိမ်းပေပါတန်းတရာနဲ့ကြောင်မီသွေးစတဲ့ရုပ်ကျွင်းလောင်စာတွေဟာကာဗွန်တွေအဖြစ်နဲ့လေထုထဲရောက်သွားမှာပါလေထုထဲရောက်သွားတဲ့ကာဗွန်တွေဟာနှစ်ရာနဲ့ချီပြီးမပြတ်ပြဲပါဘူးဒီနေ့ကာဗွန်ထုတ်လွှတ်မှုတုံညဖြစ်အောင်လှုပ်လိုက်တဲ့ဆိုရင်တောင်ကဘာကြီးပူနွေးလာမှုကကာလတရအထိဆက်ဖြစ်နေမှာပါသက်သာလွယ်ကူဖို့ဤပညာကိုသုံးကြတယ်ဤပညာကိုစွမ်းအင်နဲ့မောင်းနှင်ကြရတယ်သုံးကြတဲ့စွမ်းအင်ကဥဒုရာသီပြောင်းလဲမှုကိုဖြစ်စေမဲ့ရုပ်ကျွင်းလောင်စာတွေဘေးကင်းတဲ့စွမ်းအင်ပြောင်းသုံးဖို့ကိုဘယ်သူမှမလုပ်ကြတတ်တာလွယ်ကူမှုကိုလည်းမစွတ်လွတ်နိုင်ဖြစ်ကြတဲ့ကဘာကိုမြင်နေကြရပါတယ်ခမားပြောတဲ့ဇိမ်ကြထားတို့တတ်တာထားတို့ကကျုပ်တို့နဲ့လုံးလုံးမှမဆိုင်ရပါလားဗျာလို့စင်းရဲပင်ပန်းနေတဲ့အောက်ခြေပြူလူတွေကပြောကြပါလိမ့်မယ်ဒါလည်းအမှန်ပါပဲပူပူလာတဲ့ကဘာထဲမှာဒီလူတွေကတော့အပြင်ထွက်ပြီးအလုတ်လုံနေကြရအောင်မှာသူတို့ကိုကူညီမဲ့ဤပညာလေးတော့ကျုပ်တို့မတောင်းတအပ်ဘူးလားအမေရိကန်သမုဒ္ဒရာနဲ့လေထုစီမံကုတ်ကဲမှုအဖွဲ့ NOAA ကတော့အပူချိန်မြင့်လာလို့လက်ရှိမှာအိမ်ပြင်ပအလုတ်လုံနိုင်စွမ်းကဆယ်ရာခိုင်နှုန်းအထိကျသွားပြီလို့ဆိုပါတယ်2050အတွင်းမှာနှစ်ဆတိုးလာဖို့လည်းရှိပါတယ်ဤပညာကိုဘယ်လိုစဉ်းစားကြမလဲအိုင်စလန်နိုင်ငံဟာညအခါဥတ္တရအလင်းနှံတွေနဲ့တိတ်လာတဲ့တိုင်းပြည်ပါသူတို့စီမှာလျှက်စင်မီပိတ်ကျဲမီအိမ်ဖွင့်ဆိုတဲ့ပွဲလေးလုပ်လို့ရှိပါတယ်မျိုးကိုအမောင်ချလိုက်ပြီးမြို့သူမြို့သားတွေအမောင်ထဲမှာစုယုံညပျော်ရွှင်ကြတဘာဝညကိုထိတွေ့ကြည့်ကြတဲ့အစီအစဉ်မှာအမောင်ချလိုက်ရင်လူတွေအန္တရာယ်ဖြစ်နိုင်တာမို့မလုပ်စေချင်တဲ့လူတွေရှိပါတယ်ဒါပေမဲ့စဉ်းစားကြတာကအိုက်စ်လန်လိုမီးတောင်တွေအများကြီးနဲ့နိုင်ငံရာသီဥတုပြင်းတဲ့နိုင်ငံမှာလျှက်စစ်မီးတွေအချိန်မရွေးပြတ်တောက်သွားနိုင်တယ်အဲ့ဒီလိုအချိန်မျိုးမှာဆိုရင်ဘလို့နေမလဲလို့သိသေးကြတာပေါ့ဒါပေမဲ့ဒါကဒုတိယရည်မှန်းချက်ပါအဓိကဥတီချက်ကတော့လူနဲ့တဘာဝကိုအထူးသဖြင့်ကလေးတငယ်တွေနဲ့တဘာဝကိုပြန်ဆက်ဆက်မိစေခြင်းသာပါ။ညီညွတ်မီးအောင်တပြောင်ပြောင်တည်းကြီးလာတဲ့ကလေးတွေတဘာဝနဲ့အဆက်ပြတ်ကြတယ်။
တဘာဝကပေးတဲ့စိတ်ကူးဉဏ်အမြင်ကိုမခံယူတတ်ကြတော့ဘူးလို့စီစဉ်သူတွေကတွေးကြတာပါဒီအကြောင်းကိုဖတ်ရတော့ဟိုးတုံးကမြေဝကျွန်းပေါ်မြေချောင်းတွေမှာကျဲကိုကြည့်ပြီးအလုတ်လုတ်ကြတဲ့တငါသေးတွေကိုတောင်းတတိယမိတယ်ဟိုးတုံးကလူတွေဟာတဘာဝကိုအလေးအမြတ်ထားပါတယ်တဘာဝမှာကိုမသိတာတွေရှိတယ်လို့နှိမ့်နှိမ့်ချချာနဲ့ခံယူပါတယ်ဒါပေမဲ့စက်မှုတော်လန်ရေးစပြီးတာလွတ်တဲ့18ရာစုကစပြီးအခြေအနေပြောင်းသွားပါတော့တယ်ဤပညာအားကိုးနဲ့လူဟာသိစရာမှန်သမျှသိပြီလို့အထင်ရောက်လာပါတယ်။တဘာဝအောက်မှာနေစရာမလိုတော့ဘူး။တဘာဝကိုစိုးမိုးလို့ရပြီလို့လည်းတွေးပါတယ်။စိုးမိုးလိုက်မယ်ဆိုတဲ့အယူဝါဒနဲ့ဤပညာပေါင်းသွားခဲ့တာပဲလို့သုံးသပ်ကြပါတယ်။သိကြတဲ့အတိုင်းစက်မှုတော်လန်ရေးကစတဲ့ဤပညာဆိုတာကလည်းရုပ်ကျွင်းလောင်စာနဲ့မောင်းနှင်ထားတာပါ။အားလုံးသိတယ်တတ်တယ်လို့ထင်ကြတဲ့ကျုပ်တို့ဟာရုပ်ကျွင်းလောင်စာကြောင့်လေထုထဲရောက်သွားတဲ့ကာဗွန်တွေရဲ့တုတ်ပြန်မှုကနောက်ကျတုတ်ပြန်မှုဖြစ်နေတာကိုသတိမထားမိကြဘူးအကျိုးရလတ်ကိုချက်ချင်းမြင်ရတဲ့ကိစ္စမဟုတ်ဘူးလို့ဆိုလိုတာပါခုတော့ကြွတူသိပြီလေထုထဲရောက်သွားတဲ့ကာဗွန်ဟာနှစ်တရာအထိပြောင်းမသွားဘူးတဖြည်းဖြည်းစုစည်းများပြားလာတဲ့အခါကဘာကိုပူနွေးလာစေပြီးဥတုကိုဖောက်ပြန်စေတယ်စက်မှုတော်လိုင်းရေးအစမှာဂျိန်းဝုဒ်ရဲ့ရင်နွေးငွေဆက်ကောင်းအင်ဂျင်ကိုစီးပွားဖြစ်ထုတ်လုပ်ကြတော့ကြော်ညာစာသားကဒီလိုပါနောက်ဆုံးတော့ကျုပ်တို့လွတ်လပ်ပြီဘယ်နေရာသွားချင်းသွားချင်းသွားလို့ရပြီဘယ်အချိန်မဆိုဘယ်နေရာမဆိုတိဆောက်ချင်တာတိဆောက်လို့ရပြီတနည်းအားဖြင့်ဒီကဘာမှာကျုပ်တို့ကဘိုးပဲလို့ကြွေးကြော်တဲ့ကြော်ညာပါလူလူချင်းစိုးမိုးမယ်တဘာဝကိုစိုးမိုးမယ်ဆိုတဲ့အယူဝါဒနဲ့ဤပညာဟာကိုလိုနီစနစ်ကိုဖြစ်စေခဲ့တယ်ခေတ်သစ်ကဘာကြီးကိုဖြစ်စေခဲ့တယ်2015မေလာတုန်းကချစ်စရာကောင်းတဲ့ဂျိုးနှချောင်းပါဆိုင်ကာသမင်တွေအစုအပြုံလိုက်တည်ကြတယ်။ဂျက်တာယာစစ်ပွဲ Star Wars ရုပ်ရှင်ထဲမှာပါတဲ့ဒီအကောင်လေးတွေကိုတချို့လဲရင်းနှီးနေလိမ့်မယ်။အလဲအာရှဇာတိဒီတတ္တဝါတွေတည်ကြပုံကတကဘာလုံးရှိသမျှအရေးအတွက်ရဲ့၃ပုံ၂ပုံလောက်ရက်ပိုင်းအတွင်းတည်ကြတာမျိုးပါ။သူတို့နေထိုင်တဲ့နေရာတွေမှာယာနဲ့ချီပြီးပြက်ကျဲတည်ဆုံးနေကြတာတွေ့ကြရတယ်။အကြီးစားတည်ဆုံးမှုဆိုတဲ့စဉ်းရင်းတဲ့ထက်ကြရတယ်ဘာကြောင့်ဖြစ်ရတာပါလဲလို့အကြောင်းရင်းကိုသူတို့ကိုယ်ထဲမှာနေထိုင်ရာဝန်းကျင်မှာရေမြေသစ်ပင်ထိစပ်သမျှမှာပညာရှင်တွေလည်းမြေလံအဖြစ်ရှာကြတယ်တရားခံကရိုးရိုးဘက်တီးရီးယားတစ်မျိုးပဲတကယ်တော့ Pasteurella Medusa လို့ခေါ်တဲ့အဲ့ဒီဘက်တီးရီးယားဟာဆိုင်ကာသမင်ရဲ့အာခေါင်မှာပဲနေတာပါအရင်မျိုးဆက်ပေါင်းများစွာဘက်တီးရီးယားဟာသူတို့ကိုဘာအန္တရာယ်မှမပေးဘူးခုတော့အဲ့ဒီဘက်တီးရီးယားဟာရုတ်တရက်ပွားလာပြီးသွေးကြောထဲဝင်သွားတယ်။အဲ့ဒီကနေသမင်းရဲ့အသည်ကြောက်ကန့်တဲ့တရက်ရွက်ကိုတိုက်ခိုက်တယ်။ဘာကြောင့်လဲလို့ဆက်အဖြေရှာရပြီပေါ့။ဆိုင်ကာတွေတည်တဲ့2015မေလဟာအဲ့ဒီဒေသမှာအပူချိန်ပြင်းထန်ပြီးဆွတ်ဆူမှုအလွန်မြင့်နေတဲ့ကာလပါ။မှတ်တမ်းစရှိတဲ့1948ကနေတွက်ရင်အပူဆုံးအချိန်မှာအပူချိန်မြင့်ခဲ့တဲ့1981နဲ့1988တုန်းကလည်းအသေးအပြောက်တွေရှိခဲ့ပါတယ်။ခုကတော့အများဆုံးပါအပူချိန်မြင့်လာတဲ့အခါအရင်ကဒုက္ခမပီးတဲ့ခန္ဓာကိုယ်တွေကပိုးမွားဘက်တီးရီးယားတွေဟာပြောင်းလဲလာပြီးဒုက္ခပီးတဲ့သဘောပါ။ရုပ်ကျွင်းလောင်စာကိုမီးရှို့ပြီးဤပညာယထာကြီးကိုစီးလာလိုက်ကြတာလမ်းမီးဝဲရာတတ္တဝါတွေမဟာသေးချင်းနဲ့ကြုံတွေ့နေရပါဘကောလား။တည်င်းဆိုးကကျုပ်တို့လူခန္ဓာကိုယ်ထဲမှာလဲဘက်တီးရီးယားနဲ့ဗိုင်းရပ်စ်များစွာရှိပါတယ်။အများစုကလူကိုဒုက္ခမပီးပါဘူး။လူခန္ဓာကိုယ်ထဲမှာရှိတဲ့ဘက်တီးရီးယား96ရာခိုင်နှုန်းကျော်ကိုသိပ္ပံကခုထိမသိနေသေးပါဘူးအပူချိန်ပြင်းလာရင်သူတို့ဘယ်လိုပြောင်းလာနိုင်တယ်လဲလို့ကျုပ်တို့မသိပါဘူးကျုပ်တို့အစာချေစနစ်ကိုကူညီတာကအစစိတ်တော့ကကိုထိမ့်ပေးတာအဆုံးလှုပ်ပေးနေတဲ့ကျုပ်တို့ခန္ဓာကိုယ်ထဲကမမြင်ရတဲ့ပိုးမွားလှုပ်သားတွေအပူချိန်မြင့်မှာဘယ်လိုပြောင်းနိုင်လဲမသိပါဘူးသူတို့ရဲ့စွမ်းဆောင်ရည်ကျသွားနိုင်တယ်သူတို့သေသွားနိုင်တယ်အမှုအကျင့်ပြောင်းသွားနိုင်တယ်လို့ပူပန်စရာရှိပါတယ်ဤပညာလောင်စာစွမ်းအင်စီးပွားရေးစနစ်တဘာဝဝင်းကျင်ဥဒုယာတိဘေးအယောစားတွေကအနာဂတ်မှာဘယ်လောက်ကြီးမှာပါလိမ့်ဤပညာနဲ့အမျက်ပဒါနစီးပွားရေးစနစ်ကအလွန်ကျွံဝဲယူသုံးဆွဲတဲ့ဒလိကိုဖန်တီးပေးတယ်ခေတ်သစ်ကဘာရဲ့ဤပညာကြားမှာနေတဲ့လူဟာတဘာဝနဲ့အဆက်ပြတ်ပါလိမ့်လူမှုအတိုင်းဝန်းနဲ့အဆက်ပြတ်တယ်လူလူချင်းအဆက်ပြတ်တယ်အဲ့ဒီလိုအထီးကျန်အဆက်ပြတ်လို့လက်ဟာနေတာကိုဖြစ်ဖို့ဝဲယူသုံးဆွဲမှုကိုအားကိုးတယ်။လူရဲ့အဆက်ပြတ်မှုဟာကုန်စည်ပစ္စည်းနောက်ွယ်ကစွမ်းအင်ကိုပိုးပိုးမိခိုလာရအောင်တွန်းပို့တယ်။ဆွေးဆွဲသလိုကိုဖြစ်လာတယ်။ကပ်ဘေးတွေကြုံရတော့မှ
ကိုဟာကိုဖူးလုံအောင်မစွမ်းဆောင်နိုင်ပါလားအသက်ရှင်မှုကျွမ်းကျင်မှုတွေမရှိပါလားလူနဲ့တဘာဝကြားအဆက်တွေပြတ်နေပါလားလို့ဖြစ်ကြတယ်ဘေးဒုက္ခမကြုံခင်မှာအဆက်အဆက်တွေကိုမြင်ဖို့ကြုတ်တုတ်လောက်ကြရပါမယ်ကြုတ်တုတ်ဒီလိုတွေပြောနေတော့လဲလက်ရှိကဘာကတော့ဒဏအားကိုဤပညာအားကိုနဲ့ငါတော့မထိနိုင်ပါဘူးဆိုတဲ့အမြင်ကြီးစိုးနေသေးပါဆင်းရဲသားတွေအတွေ့ဘဝတက်တာမှုနဲ့လျော်ကန်တဲ့ဤပညာစဉ်းစားပေးဖို့နေနေသာသာစတေးခံနေရတဲ့လူတွေကတော့ရှိမှာပေါ့ဆိုတဲ့အမြင်ကျေပြတ်နေတော့မှဟောပြောပွဲတစ်ခုမှာလူနေလို့မရတော့တဲ့ကဘာစာအုပ်ရေးသူဒေးဗစ်ဝဲလစ်ကိုအမေရိကန်တယောက်ကဥရုဘေးအခြေအနေဘလောက်ဆိုးနိုင်လဲလို့မေးပါတယ်ဝဲလစ်ကကဘာအပူချိန်1ဒီဂရီအထိမြင့်သွားရင်လေဒါကလည်းဒီဟာစုမှဖြစ်လာမယ်ကိစ္စပါပိုဆိုးလာမယ်လေထုညင်ညမ်းမှုတစ်ခုတည်းမှာကိုပဲလူသန်း150လောက်တည်ဖို့ရှိတယ်လို့ရှင်းပြပါတယ်အမေရိကန်ကြီးကထူးထူးဆန်းဆန်းပြုံးပြီးဒါပေမဲ့ကဘာမှာလူ10ဘီလီယံရှိတာလေလို့ကြားဖြတ်ပြောပါတယ်ဝဲလစ်ကမှန်ပါတယ်လူတွေမျိုးတုံးသွားမယ်လို့မဆိုလိုပါဘူးဒါပေမဲ့တော်တော်ခက်ခဲကြမ်းတမ်းမှာပါလူအဖွဲ့အစည်းတွေကဘလို့တုတ်ပြန်မလဲလို့လည်းမသိနိုင်ဘူးလူသန်း150ဆိုတာနဲတာမှမဟုတ်တာလို့ထပ်ရှင်းပြပါတယ်အမေရိကန်ကြီးကဒါပေမဲ့လူ10ဘီလီယံရှိနေတာပဲလို့ထပ်ပြောပြန်ပါတယ်ဒီလူပြောချင်တာကိုရိပ်ဆားမိကြပါတယ်အနာဂတ်မှာလေထုညင်ညမ်းမှုကြောင့်တေကြမှာကတရုတ်အိန္ဒိယနဲ့ဖွံ့ဖြိုးဆဲနိုင်ငံတွေဖြစ်လိမ့်မယ်သူတို့အတွက်တော့ဆိုးလိမ့်မယ်ကျုပ်တို့အတွက်တော့မဆိုးလောက်သေးဘူးလို့ဆိုလိုချင်တာပါအမေရိကန်တွေမှာဤပညာရှိတယ်ငွေကြေးရှိတယ်ချမ်းသာတယ်ပေါ့ဒီလူကတော့အောင်ပွဲရတဲ့ပုံစံနဲ့ထွက်သွားတယ်သူ့ကိုပြောခွင့်မရလိုက်တာက2019တနှစ်တည်းမှာလေထုညင်ညမ်းမှုကြောင့်အမေရိကန်39,000တည်တယ်ဆိုတာပါလို့ဝဲလစ်ကပြန်ရေးပြပါတယ်ခေတ်သစ်ကဘာမှာလူဟာအခြေခံအဆောက်အအုံကိုမိကိုနေကြတဲ့မျိုးစိတ်ပါမိရေလမ်းအခြေခံအဆောက်အအုံစနစ်တွေအများကြီးကိုအားကိုနေရတယ်နိုင်ငံရေးသမားတွေကလည်းလမ်းတရားမိစတဲ့အခြေခံအဆောက်အအုံမရှိလို့မတိုးတက်ဘူးလို့တွင်တွင်ပြောနေတာခင်ဗျားကြားနေရမှာပါပြဿနာကလူဟာရုပ်ဝတ္ထုအခြေခံအဆောက်အအုံတစ်ခုတည်းနဲ့ကြီးနေလို့ရတဲ့တတ္တဝါမဟုတ်ဘူးဗျ။တဘာဝကလည်းကျုပ်တို့ကိုထောက်ပံ့နေတဲ့ဂေဟအခြေခံအဆောက်အဦပဲ။ချစ်ခင်ကြည်ရွှင်ပြီးကူညီတက်တဲ့ပြည်သူအတိုင်းအမျိုးကလည်းလူမှုအခြေခံအဆောက်အဦပဲဗျ။ဒီသုံးခုလုံးအစဉ်ပြေမှကျုပ်တို့ရပ်တည်နိုင်ကြမှာလေ။ရုပ်ဝတ္ထုအခြေခံအဆောက်အဦတစ်ခုတည်းကိုသာတိတဲ့ကြည့်တဲ့အာဏာပိုင်တွေကြောင့်ကျန်တဲ့လူမှုဘဝတဘာဝအဆောက်အဦပြည့်ဝနာကိုဒီနိုင်ငံမှာကျုပ်တို့မြင်နေတယ်။မပြီးဆုံးနိုင်တဲ့ပြည်တွင်းစစ်နဲ့ကြောမွဲတွေအပေါ်ပိုပြီလာတဲ့ဝန်ထုပ်တွေဟာလူမှုဘဝနဲ့တဘာဝထောက်တိုင်နှစ်ချောင်းကျိုးနေတဲ့အခြေအနေတွေရဲ့တက်ရောက်မှုအများကြီးပါပါတယ်။ရန်ကုန်သူရန်ကုန်သားတွေဟာမြို့ကြီးရဲ့လျှက်စစ်မီအခြေခံအဆောက်အဦကိုမိခိုရပါတယ်။မိလာရင်ရေရှိတာကြောင့်ဤပညာအားကုန်နဲ့တက်တက်သားသားနေကြရပါတယ်။ဒီနှစ်ຫນွေမှာတော့စမ်းချောင်းမြို့နယ်ရဲ့တချို့နေရာတွေမှာရေပြတ်ပါတယ်။လျှက်စစ်မီအခြေခံအဆောက်အဦချုံရင်းလို့မိပြက်လို့မဟုတ်ပါဘူး။တဘာဝအခြေခံအဆောက်အဦဖြစ်တဲ့မြေအောက်ကြီးခန်းသွားလို့ပါ။ຫນွေနေအပူကလည်းပြင်းထန်လှတာကိုဒီကနေ့ဖတ်ပြခဲ့တဲ့အခန်းကတော့အခန်းကအယောအဆဖြစ်ပါလေ။နားဆင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။